အောင်မေးမင်္ဂလာပါပရိသတ်များအလုံးကိုကျမတို့ရဲ့ဆံမြ channel လေးကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရရှင်ဒီနေ့မှာတော့စာရေးဆရာဒေါက်တာနိုင်မန်းလိုက်ရေးသားထားတဲ့ရာစာတရရေတော်ပုံချံဆိုတဲ့စာအုပ်လေးရဲ့တတိယပိုင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရရှင်စင်ပြူတော်ရဲ့အလောင်းကိုတချို့ရမှာသပင်ကြီးစွာခန်းနေစင်ပြူတော်ရဲ့အလောင်းကိုမိချောင်းရုံဝေါ်ကြီးပေါ်တင်လို့မျိုးပြင်ကိုဆွဲထုတ်ကြရမှာခီလန်တစ်ဘက်ကိုရာစမက်ကပြီးတီတကွန်အလန့်နဲ့ပန်းမျိုးစုံလုံးနဲ့စိုက်ထူကြတယ်။တဆောင်စီမီးတွေထုံးညီတယ်။ထုံသေးတဲ့အမွှေးနဲ့သားကြီးတွေပက်ပြန်းကြတယ်။မြို့ပြင်မှာစင်ပြူတော်ရဲ့အလောင်းကိုမြေမြုပ်တကြိုလိုက်ကြတယ်။တနည်းအားဖြင့်စင်ပြူတော်ရေကိုဆင်းလို့ကွယ်လျင်လို့ဆိုတယ်။တကယ်ရေ655ခုနှစ်မှာစင်ပြူတော်မုတ်တမကိုရောက်တယ်။အဲဒီကစင်ပြူတော်သက်19နှစ်ရှိတယ်။တကယ်ရေ906ခုနှစ်မှာစင်ပြူတော်နေဆာရောက်တယ်။စင်ပြူတော်သက်က80စင်ပြူတော်နေဆာရောက်ပြီးနောက်ဗညာဦးကစင်မချမ်းသာကိုမချမ်းသာဖြစ်ပြီးဆက်တော်ခေါ်လို့လည်းမပြောလွန်စွာပူပင်တော်ကရောက်နေတယ်။အဲဒီကလက်ဘူးတော်မှာချင်အားတန်တော်များရှိတဲ့အလွန်လှပတဲ့စင်ကောင်းတစည်းကိုတွေ့ရှိခဲ့ကြောင်းနဲ့အဲဒီစင်ဟာမင်းရဲ့ဂရိနဲ့သာထိုက်တန်တဲ့အကြောင်းကိုစင်ရဲ့ကရီတို့ကလာရောက်လျှောက်တင်ကြတယ်။မညာဦးလည်းအဲဒီသတင်းကိုကြားရတော့နှလုံးမွေးရတော်မူပြီးလာရောက်လျှောက်ကြားကြတဲ့ကရီတို့ကိုစုလက်တွေချင်းမြင့်တော်မူတယ်။အဲဒီနောက်တော့လက်ဘူးတော်ကိုစင်ရဲ့ကြွတော်မူမယ်လို့မိန့်နေပညာဦးမင်းဟာလဘူတော်တွင်းကိုဝင်တော်မူလို့လေးလာမြကြအောင်ဆင်ရန်နေလဘူတော်ကိုခေါ်ဆောင်သွားတဲ့မြို့သားရွာသားတွေကအလွန်များတယ်။တားတော်တွေမြီးတော်တွေလည်းပါတယ်။ဆင်မင်းပေါ်မှာ2000ကျော်ပါဝင်နေ။ရောက်ပါတော့ဖြစ်တဲ့ဒဂုံစားပြပတ်ထိုက်မဟာဒေဝီရဲ့ကျင်းရတော်ဒုံဝန်စားအမတ်ပွန်စုစတောင်းစားအန်ရာတိုက်ကလားစားတမိန်စိပြင်းတန်လျင်စားစောပြလန့်စားတဲ့စစ်တင်နာပတိမြို့သားကြီးတွေလည်းပါဝင်ကြတယ်။ပညာဦးမင်းဟာတင်နာပတိကြီးများနဲ့လဘူတော်မှာဆင်းရဲသွားနေစဉ်ပြတ္တပါတို့ညီနောင်လေးယောက်စလုံးပုံစားကြတယ်။ပြတ္တပါတို့ညီနောင်လေးယောက်ကစောရဲပြတ်သက်ရဲ့သားရိဖြစ်ကြတယ်။ပြတ္တပါရဲ့မယားတလားမိမဆက်မှမိမိယမင်းနှင်းထပီကမြည်တဲ့စောစိတ်မင်းရဲ့သမီးတော်ဖြစ်တယ်။ပညာဦးမင်းရဲ့ဖေတူမအေခွဲနှမတော်ဖြစ်တယ်။ပြတ္တပါတို့ညီနောင်လေးယောက်မှာပညာဦးကိုပုံစားဖို့အကြံတူညီကြတဲ့အတွက်ပြတ္တပါကမုတ်တမမှာခိုင်နေတယ်။အေပြပုံကလကုံးပြီးမှအခိုင်နေတယ်။မြောင်းမြမှာလောက်ပြားအခိုင်နေတယ်။မော်လမြိုင်မှာဥလိုအခိုင်နေတယ်။ပြတ္တပါမှာတားသုံးယောက်တမင်းလေးယောက်ရှိတယ်။တားသုံးယောက်တို့ကမတော်မရည်နဲ့ရာစာသူတို့ဖြစ်တယ်။တမင်းလေးယောက်မှာကောင်းထရာတဲ့ရဲ့မယား၊တမင်းကရီရဲ့မယား၊မကောရဲ့မယားနဲ့ညီပါတင်ရဲ့မယားတို့ဖြစ်ကြတယ်။တမင်းလာပြားမှာတားဖွားတဲ့ကတော့မယား16ယောက်ရှိပြီးတားသမီးပေါင်း80ရှိတယ်။ဒီမွေတော်မှမြင်တဲ့တားရီကမညောင်စစ်လန်စောရေပညာတမိမကတမိစနေနှင်းတန်ချိန်မှမြင်တဲ့သားနှစ်ယောက်နဲ့တမိသုံးယောက်တို့ကမတွေတလားတဆင်စောအေးတလားတဆင်စောအောခေါ်တလားဆလင်တလားမင်းနေစောမြိုင်သုံးတလားမီပလဲမှမြင်တဲ့တမိတယောက်နဲ့သားနှစ်ယောက်မှာတလားမီတွေမတော်မပါကွန်ပေါင်းသုံးယောက်လေးတလားမီရဲမှမြင်တဲ့သားနှစ်ယောက်နဲ့တမိနှစ်ယောက်တို့မှာဘောဘန်တန်တလားလန်စံဘောတိရိမင်းနေငါမင်းနေပမာမမြင်တဲ့တားလိရောက်မှာမင်းကြောစွာမင်းလင်ငါခေါ်ယောကရမထုမင်းစုသုံးပေါင်းလိရောက်မယားကြီးမမြင်တဲ့တားငါရောက်မှာမင်းအဲခေါ်လက်ရပြတ်ကြီးမင်းလက်မုံခေါ်မင်းကြောစွာမင်းရောဘောငူမပြည့်နှဲ့ပေါင်းငါရောက်နဲ့တယောက်တင်လို့လေးယောက်ကျန်နေခုနေတလားမွေပန်းမမြင်တဲ့တားနှစ်ယောက်ကသမိန်စမုံနဲ့သမိန်ဝတိပေါင်းနှစ်ယောက်ရှင်မင်းနီးပညာမမြင်တဲ့သား6ယောက်မှာတမန်လန်နိဟာကြိုက်ဘောတန်တီသီရိပြက်ကမိုင်းရာမတီဝမင်းလာစီသူပေါင်း6ယောက်ကိုမင်းလုံးမမြင်တဲ့သမီးတစ်ယောက်မှာမင်းနီးကညာနေဖြစ်ပြီးသား2ယောက်ကစောခိဖြစ်တယ်ပေါင်းတော့2ယောက်ဖြစ်တယ်တစိဆလာကာဒီဝီမမြင်တဲ့သား3ယောက်ကမင်းဥနော်အဲပုံနဲ့မင်းကောင်7မဟာစီမာမင်းနဲ့တားသုံးယောက်မှာဓမရေစောမင်းလာနဲ့မတော်ကစနေမေဦးရိုင်မာမင်းနဲ့တားတယောက်နဲ့သမီးသုံးယောက်မှာတလားမင်းလာမေဝမလုမေလန်စင်နောင်73မေစင်ကြီးမာမင်းနဲ့တားငါယောက်နဲ့သမီးလေးယောက်ကဘောတန်ခေါ်ပြပုံဘောမုံခေါ်ဘောမြိုင်ဘောပင်ဘောကံဘောချီမုံတလားမီရဲ့မွေကဲမွေပေါတို့မွေဆွေ74မွေအဲမမြင်တဲ့တားသုံးယောက်နဲ့တမိတယောက်တို့ကဓနုခေဘောတဘောစင်မေပူ15မေသီရိမမြင်တဲ့တားငါယောက်မှာဗ
ဘောတော်ဘောအိမ်ဘောကိုက်ဘောပိုင်ဘောအိမ်ဆက်ချောင်းမင်းနှွေးမမြင်တဲ့တားချောက်ရောက်မှာဘောတက်ဘောလန်ဘောမတ်ဘောစင်ဘောလေးဘောလာတားမွေးတဲ့လောက်ပြားရဲ့မယားဆက်ချောင်းတို့ကမြင်နေတားသမီး90နဲ့တားယောက်ျား55ယောက်နဲ့တားမိန်းမ15ယောက်ဖြစ်တယ်။တမိန်လောက်ပြားဟာတားသမက်တွေကိုအာကိုပြီးဗညာဟုတ်ကိုပုံစားဝင်ခြင်းဖြစ်တယ်။သူရဲ့တားတွေကအရွယ်ရောက်ပြီးစစ်မှုထမ်းနိုင်သူတွေဖြစ်တယ်။တချို့မှာရာထူးရှိတဲ့မျိုးစားဖြစ်သူလည်းရှိတယ်။ဗညာဦးရဲ့ရောက်ဖတော်တို့ဖြစ်တဲ့ပြထမမှာလည်းတမတ်တွေနဲ့မௌတမကိုစောင့်ရကတစ္ဆာပေါင်းလို့မௌတမမှာပုံစားခြင်းဖြစ်တယ်။ရက်ဆက်ကြံကြုတ်သူလည်းဖြစ်တယ်လို့ပြထမမှာတလားမီမဆန်နဲ့ရှားတဲ့တမီးတယောက်ရှိတယ်။တလားသစင်ဇောငိုင်းလို့ခေါ်တယ်။စီမျိုးရှင်ဗညာဦးဟာတူမတော်ဖြစ်တဲ့တလားသစင်ဇောငိုင်းကိုလာပြားရဲ့သားစောရဲ့ဗညာနဲ့ပေးစားပြီးတရင်မြို့ကိုစားစီတယ်။စောရင်ဗညာမအချွေရန်ဘိုးချင်းအင်အားများတဲ့အတွက်ဦးရှိတော်ပြည်သူမြတ်တပါးနဲ့အတူဗညာဟုတ်ကိုပုံစားတယ်။လဘူတော်မှဆင်းရဲနေတဲ့ဗညာဟုတ်ဟာမုတ်တမမှာမြတ်တပါးပုံစားတဲ့အကြောင်းမသိရ။ညတညမှာလာကိုကျဲတကွန်ပြင်းဝင်တီကိုဗညာဟုတ်မြင်ရတော့မူးမတ်ပရောဟိတ်တို့ကိုနမိတ်ဖတ်စီတယ်။အရှင်မင်းကြီးလာတွင်တို့ကျဲတကွန်ပြင်းဝင်ခြင်းမှာအရှင်ကိုကျွန်ကအပြတ်ပြူလိမ့်မည်။အရှင်ကိုပုံစားကြလိမ့်မည်။ဤကြောင့်ကိုမကြမီအရှင်မင်းကြီးကြားသိရလိမ့်မည်။မင်းရဲ့ကိုရတို့မြည်သည်မှာပြည်ပါမျိုးပြဒုက္ခရှိရင်နန်းစီစိန်ကိုခွာ၍အရှိမနေသည်။ထီပြူတော်ကိုပြစ်ထားလျက်တောနဲ့တွင်ဤတို့ကြာရှည်လင်းမြေစွာနေတော်မူသည်ကိုပညာရှိတို့ကလွန်စွာအပြည့်တင်ကြသည်။ဤတို့ရှည်လျောင်းမနေသည်မှာဟိမဝင်နာတောသုံးတောင်ယုဇနာကိုအစိုးရသောခြေနှင့်မင်းနောက်မှမတင်သောသွားခြင်းကိုသွားမိတဲ့အတွက်ရင်းနိုင်မိကြောင်းကိုရှုံးရဘူးကြည်သည်။အရှင်မင်းကြီးဇာလာတော်လည်းမတန့်ဆင်မြူတော်လည်းမရှိတော့ပါအရှင်မင်းကြီးရဲ့ဂျိုနေတာလည်းမကောင်းပါနမိတ်တပောင်လည်းမကောင်းပါကျွန်တော်မျိုးတို့ရင်စိတ်လို့ရတော့အရှင်မင်းကြီးသည်မုဒ္ဓမရွှေနန်းတော်သို့စောင်းလျင်စွာပြန်ဝင်တော်မူသည့်ကြောင့်ပါအဲ့လိုတင်လျှောက်ကြတယ်ဗညာဦးလည်းပယောဟိတ်နဲ့မူးမတ်တင်နာပတိတို့ရဲ့လျှောက်တည်ချက်ကိုကြားရတော့တောရင်းကပြန်ထွက်တော်မူလို့မုဒ္ဓမကိုပြန်နေခီးလည်းလျှောက်တော့ပြတ်တပပုံစားလို့မုဒ္ဓမမှာအခိုင်အနေချောင်းကိုကြားရတယ်အဲဒီကမျိုးစားရွာစားမူးမဲ့တင်နာပတိအလုံးကိုစုယုံပြီးဗညာဟုတ်ကိုယ်တိုင်ဥဆောင်တို့မုဒ္ဓမကိုအပြင်းကြီးတယ်။၎င်းပြည်မှာအခိုင်အနေနဲ့အေးပြပုံဟာဗညာဟုတ်ကြည်လာတီကိုကြားတော့ကြောက်ရွံ့တဲ့အတွက်၎င်းပြည်ကိုစွန်ကောင်းမုဒ္ဓမကိုပြေးတယ်။ဗညာဟုတ်ဟာမုဒ္ဓမကိုဆောက်ရောက်တော့မျိုးပြင်းရှိပြည်သူပြည်သားအလုံးကကြီးကပ်လာပြီးဥချကုန်နေ။မျိုးရင်းသားတွေလည်းစုယုံကြကမျိုးတကားကိုပွင့်လို့သူရှင်နဲ့ထွက်လာကြရန်အားထုတ်ကုန်နေ။အဲ့ဒီကပြတ္တပညီအေးပြပုံဟာစင်မကိုစီကသူရဲ300နဲ့မျိုးလေတယ်။မျိုးတကားဖွင့်ရန်ပုံခွက်နေတဲ့မျိုးရင်းသားတွေကိုမြင်တော့200 300လောက်ကိုခုတ်တက်ပြီးဥကောင်းတကြားခြေတကြားစီဖြစ်အောင်အလောင်းတွေကိုခုတ်ဖြတ်စီပြန်နေ။အိမ်နောက်တော့မောင်းခတ်လို့မျိုးလေပြန်နေ။မိသူမစိုးပြစီမတက်ပဲအိမ်နိုင်နေလျင်ဤကဲ့သို့ကွက်မြက်မယ်လို့ကြေညာတယ်။မျိုးရင်းသားတွေလည်းကြောက်ရွံ့တဲ့အတွက်ပြစီတက်ကုန်နေ။တယောက်မြအာနာမဆန်မှုမျိုးတကားကိုသူရဲတရားစီဆောင်ရတယ်။စီမျိုးရှင်ဗညာဦးလည်းအပြင်းထိုက်တယ်။မျိုးထိတ်ကမိဘောက်တနက်တွေနဲ့ပြစ်ခတ်ကြတဲ့အတွက်သူရှင်ရဲ့သူရဲတွေရှာနာတီးပြောက်ကြတယ်။သူရှင်လည်းတက်ကိုတီးလို့နေရတယ်။မျိုးရင်းသားတို့ကအလွန်ကြောက်ရွံ့ကြတယ်။ဗညာဦးနဲ့ပါတဲ့မူးမဲ့တင်နာပတိတို့ရဲ့မယားတွေကိုပြတ်တပါးကပြခရီဆွဲလို့ပြတယ်။လင်းကိုလည်းဟစ်လို့ဆိုစီတယ်။တချို့လည်းမယားကိုတနာလို့ပြတ်တပါးတန်ညအချိန်ဝင်လာကြတယ်။ဝင်လာသူတို့ရဲ့မယားတွေကိုဒုက္ခကနှုတ်ပြီးဆုလက်တွေချင်းမြင်နေသူရဲ့ကောင်းမင်းရဲ့ဆိုသူတယောက်ကတော့ဖြစ်တပတံမဝင်တဲ့အတွက်သူ့ရဲ့မယားမှာအတိဒုက္ခပြင်းစွာခံရတယ်။ဒါပေမဲ့ငါကိုဖုံးစည်းစိမ်ပြီးတဲ့အရှင်မင်းကြီးတတ်တော်ရှိပါလျက်တခင်ကိုစွန့်ပြစ်၍အပေတို့ငါသွားနိုင်အန်နေလို့မင်းရဲ့ဆိုသေးတယ်။ဖြစ်တပတံလုံးဝမဝင်။အဲ့ဒီကပွန်ဆိုအမတ်ကအရှင်မင်းကြီးအင်းရေးကိုအလင်းစလုံးမပြုတ်တင်ပါ။တာမယားဒုက္ခကိုမရှုရနိုင်တဲ့ဖြင့်ကျွန်တော်မျိုးတို့ဘက်မှသူရဲများစွာပင်သူ့ဘက်တို့ဝင်ကုန်သည်အရှင်သူရဲများလည်းအချို့ရောက်အချို့မရောက်ဖြစ်နေပါသည်ရောက်ပါတော့တမိန်ပြားထပ်ပရဲ့ဘကူကစစ်ကိုတက်တွေရောက်မှတိုက်တင်သည်ကျွန်တော်မျိုးတို့မှာပင်မန်း၍နာပြားသူလည်းများသည်ပြတ်တမသည်အရှင်ကြုံဖြစ်သည်အရှင်မင်းကြီးကသူ့ဟာဖုံးစည်းစိန်ကိုပေးထားပါလျက်ဂျေဆုဂုံကုံများမထောက်ဂျေဆုရှင်အရှင်မင်းကြီးပြည့်စည်ရန်ကြံမြန်သည်ပြတ်တမသည်ညေရှုမိုးပြတ်နိုင်သူဖြစ်တယ်လို့အရှင်လက်တွင်ကပြတ္တပလွတ်နိုင်ရဲ့အကြောင်းမရှိပြတ္တပသည်မြေခွေးမျိုးဖြစ်သည်ချင်းနေမျိုးဖြစ်တဲ့အရှိမင်းကြီးလက်တွင်ခံနိုင်မည်လောမုဒ္ဓမတွင်ရောက်ဖတော်တမိန်ပြတ္တပရဲ့တက်ကိုခြံလို့ခံတိုက်စီပြီးအရှိမင်းကြီးကဒုံဝန်းသို့ခိတပြန်လဲကမ
နေသင့်ပါတယ်လို့တင်လျှောက်တယ်။အမတ်ပေါ်ဆိုလျှောက်တင်တဲ့အတိုင်းမုတ်တမမှာရောက်ဖာတော်တမင်ပြတ်ထပိုက်ကိုဘုံမင်းခတ်လို့လှုပ်ချန်စီတယ်။သူရှင်ကဒုံဝင်းတို့ဆုတ်ချီတယ်။မုတ်တမမျိုးရင်းသားတွေလည်းပြတ်ထပကိုကြောက်ရွံ့နေတဲ့အတွက်ဘသူမှမလုံဝင်ကြ။ပြတ်ထပိုက်တပ်သားတွေလည်းမြို့ပြင်ကဝင်တိုက်ပြန်နေ။မျိုးရင်းကမိပေါက်တနက်တွေပြစ်ခတ်တဲ့အတွက်ဗညာဦးရဲ့တပ်တွေဆုတ်ထွက်ရှာပြန်နေ။ဘုံမင်းပြတ်ထပိုက်လည်းတပ်တွေနဲ့မြို့ကိုပြန်လို့ချီကပ်လျက်ခံနေတယ်။တလားမြကြာလက်တော့အစာရီစာပြက်လာတယ်။ဆန်လေးရှားတယ်။အဲဒီကပြတ်တပိုက်ရဲ့စိတ်ခိုင်းချက်အရမရှားဖြစ်သူမိမဆန်ဟာပြရည်ပြုလို့မက်ဖြစ်သူပြတ်တပိုက်တန်စာပူတယ်။စာမှာနောင်တော်ကြီးတန်ကျွန်ုပ်စာအဖြစ်ကြားရောက်အပ်ပါသည်။ပြတ်တပသည်ဆွေသားမျိုးသားတို့၏စကားကိုနားယူ၍ကျွန်ုပ်စကားကိုမရှုသဖြင့်ဤကျင့်ကိုကျင့်သည်။ကျုပ်သည်စီမြူရှင်း၏နှမတော်ဖြစ်သည်။နောင်တော်တင်နာပတိကြီးလည်းကျွန်ုပ်ရဲ့အမတော်မဟာဒေဝီရဲ့ကြည်ရတော်ဖြစ်သည်။ကျွန်ုပ်တခင်ဆင်မြူရှင်ရဲ့အားထားရာဘုံမင်းကြီးဖြစ်သည့်ဖြင့်နောင်တော်အားထမင်းမုံများကိုဆက်သလိုပါသည်။ပြတ်တပိုက်လည်းစာကိုရတော့ငါနမကိုငါယုံပါသည်။ပြတ်တပသည်ဆင်မြူရှင်ကိုပုံစားတော်လဲမကြမီကြုံမြန်ဖြစ်ရမည်။ငါနမနဲ့ငါမူကခေမနဲ့မတ်တို့ရဲ့ဝိတရားအတိုင်းတခြားမေမယုံမရှိဘူးလို့ပြန်ကြားလိုက်တယ်။အဲ့ဒီခါကစလို့ပြတ်တပမယားမိမဆန်ဟာဘုံမင်းပြတ်တပိုက်တန်မုတ်ကောင်းပေကောင်းသမီးဟင်းလျာရီစီရင်လို့မပြတ်ဘူးတယ်။ညတပိုက်လည်းအမျော်မြင်မရှိယုံကြည်လို့သုံးဆောင်နေ။တနေ့မှသမီးမဟုတ်ကိုညတပါကအစိတ်ခတ်ပြီးပို့တယ်။ညတပိုက်လည်းမစင်စားမစင်ကျင်တဲ့အတွက်အစိတ်တင်းလို့တည်တယ်။တမင်းညတပိုက်အနေစာရောက်တော့တက်ပြက်လို့ဒုံဝန်းကိုဆုတ်ချီတယ်။ဘညာဦးလည်းစင်နှလုံးမသက်မသာရှိတော်မူတယ်။အဲ့ဒီနေ့မှဘညာဦးကကျမ်းမာတော်မူမူတဲ့အတွက်မော်မီစားဇေယသူရကိုဘုံမင်းကြီးခံနေ။အမတော်ဖြစ်တဲ့ညတပိုက်ကတော့မဟာဒေဝီကိုဇေယသူရနဲ့ပေးစာပြန်နေမူမဲ့သေနာပတိတွေကိုဇေယသူရလက်အပ်လို့မုတ်တမကိုလှုပ်ကြံစီပြန်နေဇေယသူရလည်းစိတ်တက်တကြွလို့မုတ်တမသားမကမော်လမြိုင်ကိုပါအရယူပြီးဆင်မြူရှင်လက်ကိုအမှားဖြစ်ကြောင်းအသက်ဆုံးတို့တာဝန်ယူမှာဖြစ်ကြောင်းဗညာဦးတန်တရုတ်တင်နေဗညာဦးလည်းနှလုံးမွေ့ရတော်မူတယ်အဲ့နောက်တော့အချိန်ကောင်းခါကောင်းကိုရရင်ဇေယသူရဟာအောင်လန်သူကစီမောင်းခက်စီလျက်အောင်လန်ပေးလို့ဘိုးချင်းအားကြီးစွာနဲ့မုတ်တမကိုစစ်ကြည့်နေဘုံမင်းကြီးဇေယသူရဟာဒေါသကြီးစွာနဲ့စစ်တပ်ကိုဥဆောင်ပြီးမုတ်တမကိုအပြင်းတိုက်တယ်။မူမဲ့သေနာပတိရိနဲ့တိုက်မြင်လို့စစ်ပရိရဲ့မစင်ရင်ပဲဘုံမင်းကြီးဇေယသူရမှာစိတ်လိုက်မှန်ပါမုတ်တမမျိုးကိုဇွန်နီးယူမယ်ဆိုလို့အနည်းကြီးကလေးကဝင်တိုက်တယ်။မြို့ရင်းကမိပေါက်တနက်တွေနဲ့မွေရတကဲ့သို့ပြစ်ခတ်ကြရာဇေယသူရစီးတဲ့စင်ကဒဏ်ရာရတဲ့အတွက်ဆုတ်ထွက်ရတယ်။ဇေယသူရလည်းတနက်မှန်လို့စင်ထက်မှာပဲကြဆုံနေဘုံမင်းကြီးကြတော့တက်ပြက်လို့ဆုတ်ပြေးကြတယ်။အဆုံးမှာမြတ်တပကထက်လို့လိုက်တယ်။ဇင်းညိုက်လျှောက်တော့ဇေယသူရရဲ့တမှုအမှတ်၅ရောက်ကိုမြတ်တပမိတယ်။သူတို့ကတမိန်စစ်တရောင်၊တမိန်တစ်ဒရက်၊တမိန်တမလာ၊တမိန်ပုံတောင်၊တမိန်ဒလချစ်တင်တို့၅ရောက်ဖြစ်တယ်။မြတ်တပကအဲ့ဒီအမှတ်၅ရောက်တို့ကိုမိတော်လေမတက်ပဲတင်းမော့မှတန်းချီချင်းကကကလပီကိုပို့လိုက်တယ်။ရပါတော့ဇေယသူရဟာစင်ထက်မှာတည်လို့သူရဲ့တက်ပြက်ကဒုံဝုံကိုဆုတ်ခဲ့ကြောင်းသူရှင်ပညာဦးကြတော့နှလုံးမသက်မသာဖြစ်ရပြန်နေအမတ်သူရဲ့ငါးဦးတို့ကိုသိမောနဲ့ကလန်ပြီကိုအဖို့ခံရတဲ့အတွက်လေပို့လို့စီစဉ်ရတော်မူတယ်ဇေယသူရမှာစေဦးမှကြဆုံးတဲ့အတွက်မော်ပြီမြို့ကိုဇေယသူရရဲ့သားကိုစားစီတယ်အမတော်မဟာဒေဝီကိုတော့တကောင်စားဖြင့်ဆက်လက်ထားတော်မူတယ်ညောင်မြောင်မှပုံစားတဲ့တမင်လာပြားဟာလက်လိမြို့ကိုဝင်တိုက်ရာလက်လိစားစောမလခေါင်းသာကြဆုံးပြီးသုံးမင်းများစွာကိုလောက်ပြားရှာလိုက်တယ်။လက်လေးမျိုးရှိသူရှင်တက်တွေကအညက်ခံနေရတဲ့အတွက်မလုံလောက်ကြ။ဒုံဝန်းမှာသူရှင်မညာဦးထံမှာအမှုတန်းနဲ့လောက်ပြားရဲ့ညီတော်တူဖြစ်တဲ့မလက်ကုန်းကသူရှင်ကိုတောင်းဝန်ခံလို့တင်လျှောက်တယ်။ကျွန်တော်မျိုးတီအရှင်မင်းကြီးခြေမသွေးကိုတောင်းရစ်စ္စာခံပါမည်။ကျွန်တော်မျိုးဟာယုံကြည်စိတ်ချ၍လက်လေးမျိုးကိုကျွန်တော်မျိုးဟာစားစီလိုပါသည်။ကျွန်တော်မျိုးဤမယားကိုအရှင်ထံမှာ၌ကျွန်တော်မျိုးကိုစားထားခဲ့ပါမည်။လလိမျိုးတွေကျွန်တော်မျိုးနေမယ်ဆိုရင်တော့လောက်ပြားခံနိုင်မှလောလို့ဆိုတာကိုဗညာဦးကယုံကြည်တဲ့အတွက်တစ္ဆာပြုစီပြီးလလိမျိုးကိုမလက်ကုန်းကိုစားစီတယ်။တမိန်တံမြတ်ဆိုတဲ့ဘွဲကိုချင်းမြင့်လိုက်တယ်။လလိမျိုးကိုတမိန်တံမြတ်စားရတဲ့ချင်းကစားလို့လောက်ပြားစစ်ကိုအမြဲပဲတွန်းလှန်နိုင်ခဲ့တယ်။သူရှင်လည်းအဲ့ဒီတရင်ကိုကြားရတော့တမိန်တံမြတ်ကိုချီးမွမ်းတော်မူတယ်။မုတ်တမတိုက်ပွဲမှာပြတ်တပ်ပိုင်းနဲ့ဇေယသူများတို့ကြာဆုံးတဲ့အတွက်နှစ်ချိန်တိုင်တိုင်တက်ပြက်ခဲ့တာကစပြီးနောက်ထပ်မတိုက်စီတော့ပဲဒုံဝုံမြို့မှာသာသူရှင်နေတော်မူတယ်။မြို့ပြကျုံမြောင်ခိုင်ခန့်အောင်စီရင်တော်မူတယ်။ရှင်မြူရှင်ပညာဦးကမုဒ္ဓမာကိုစိတ်မချပဲဒုံဝုံမှာသာနေတော်မူတဲ့အတွက်
မော်ဒမအသားမော်လမြိုင်သားတို့ကအထူးကြောင့်ရုံစိုးရိမ်ပူပန်ကြတယ်။မော်ဒမကိုရထားတဲ့ပြတ်တပဟာညီအေးပြပုံနဲ့တားသမက်တူဖြစ်သူတို့နဲ့တိုက်မိဆွေးနွေးပြီးတော့ဈေးမယ်မေတန်လက်ဆောင်ဘန္နာရီနဲ့တကွရဆက်တန်စာရေးတယ်။စာမှာရှစ်ဘွားတော်အောင်ကျွန်တော်မျိုးမော်ဒမစာပြတ်တပနားတော့ရှောင်ဝံပါသည်။ကျွန်တော်မျိုးနဲ့ဆင်းမျိုးရှင်မညာဦးတို့မှာစိတ်ဝမ်းကွဲကြရေးခြားနာပြီးမော်ဒမကိုကျွန်တော်မျိုးရထားပါသည်။မညာဦးမှာဒုံဝန်းနေနေရပါသည်။ကျွန်တော်မျိုးသည်အရှင်ဇင်းမေမေ၌ကျုံခံရန်တစ္ဆာပြုပါမည်။အရှင်မင်းကြီးသည်ဆင်းမြင်းအလုံးရှင်းနှင့်ချီတော်မူပါ။ကျွန်တော်မျိုးလည်းမော်လမြိုင်သားမုဒ္ဓမသားတို့နှင့်ဒုံဝန်းကိုချီမည်။ဒုံဝန်းကိုနှစ်ဖက်ညက်ရီတိုက်နှင့်ဗညာဟုခံနိုင်မည်လော။အရှင်မင်းကြီးတန်လျင်နှင့်စစ်တောင်းဆောင်ချီတော်မူပါ။ဒုံဝန်းကိုအလွယ်တကူရှာပါမည်။ကျွန်တော်မျိုးနိုင်ရင်မုဒ္ဓမနှင့်မော်လမြိုင်သင်မောစိတ်ကိုအရှင်မင်းကြီးအားဆက်သပါမည်။ဇင်းမေမင်းလည်းပြတမစာကိုရတော့စစ်ချည်ရန်စီရင်နေ။မူမဲ့တင်နာပတိကိုခေါ်လို့တိုင်းမင်းဆွေးနွေးတယ်။ဇင်းမဲမိထံပြတ်တပဟာတမန်စင်လို့စစ်ကိုတောင်းတဲ့အကြောင်းကိုစီမှုရှေပညာဦးကြားရတော့မူမဲ့တင်နာပတိတွေနဲ့ဆွေးနွေးတိုင်းမင်းတော်မူတယ်။အဲ့ဒီကဒုံဝန်းစားမတ်ကြီးပုံစိုးတင်လျှောက်ဒီမှာအရှင်မင်းကြီးယခုကပြတ်တပသည်ခြေသားမျိုးသားများနဲ့မုဒ္ဓမကိုချီလာမယ်ကြံသည်။အကယ်၍ဇင်းမဲစင်လဲပြတ်တပအကူတောင်းတဲ့အတိုင်းစစ်တောင်းကိုချီလာခဲ့တော့ကျွန်တော်မျိုးတို့အညက်ခံရလိမ့်မည်။သူတို့ကိုတွန်းလှန်ရန်ခက်ခဲမြည်အရှင်မင်းကြီးသည်ဒုံဝန်းကဆုပ်၍ပုဂိုးကိုခွာလင်းလေမုဒ္ဓမနှင့်မော်လမြိုင်ကိုပြတ္တပပိုင်တော်မူပြတ္တပဟာအရှင်ရွှေဘွားတော်အောက်ကကျုံသာဖြစ်တယ်။အိမြကြီးမားတဲ့အမှုကိုသူပြုဝင့်ရင်အရှင်မင်းကြီးလည်းမိကောင်းရှာရမယ်။မိယာမသာအရှင်ရေရေတင်လိမ့်မယ်။အဲ့လိုမကြီးပုံစုကဘေးဆိုလျှောက်တဲ့ချက်ကိုကြားတော့ညီသူနဲ့မိဖွဲ့ရင်တင့်မာလေလို့သူရှင်မေးတော်မူတယ်။အမကြီးပုံစုကဇင်းမယ်မင်းစစ်ချီလာမှာကအရှင်မင်းကြီးခက်ကျင်းမှာဖြစ်တဲ့အတွက်ဇင်းမယ်မင်းနဲ့မိဖွဲမှတင့်မယ်လို့ရှောက်တယ်မြင်နေသူရှင်လည်းအဘယ်လက်ဆောင်မြင်စေတော့တင့်မြင်နေလို့မေးတယ်အမတ်ပေါ်ဆိုကအရှင်မင်းကြီးရှင်လူတို့ဆိုထားတဲ့ဥပမာစကားပုံတစ်ခုရှိပါတယ်အဲ့ဒီစကားပုံကဒုက္ခပူလောင်လုံးနဲ့အမိဝမ်းသားကိုချနှင်းလို့ဆိုကြတယ်အရှင်ကျော်ဖြစ်တဲ့ပြတ္တပဟာအရှင်ကိုပုံစားပြီးအရှင်ဖုံးစည်းစိမ်ကိုလူယူသီးသားမကတဘာမင်းကိုပင်လို့တိုင်းနိုင်ငံကိုပေးရမယ်ကြံနေအိမ်မပါဆက်တဲ့အကြံကိုသူကြံဝင့်ရင်အရှင်မင်းကြီးလည်းဤဒုက္ခကလုကင်းအောင်တမီးတော်တပါကိုဇင်းမယ်မင်းဟာဆက်သလို့မိပြုတင်ပါသည်အမျိုးဖြစ်လျာရင်ဇင်းမယ်မင်းလည်းချစ်ချီတော်မှာမဟုတ်မုဒ္ဓမမအခိုင်နေတဲ့ပြတ္တပကိုအင်အားကြီးမားစွာဖြင့်အရှင်မင်းကြီးစစ်ကြီးတိုက်ခိုက်ပါကမြေခွေးမျိုးဖြစ်တဲ့ပြတ္တပမှာချစ်တဲ့မျိုးဖြစ်တဲ့အရှင်မင်းကြီးကိုခံနိုင်မှာလားဆင်နဲ့မျိုးဖြစ်တဲ့ပြတ္တပဟာဆင်မျိုးမျိုးဖြစ်တဲ့အရှင်မင်းကြီးကိုရင်ဆိုင်ဝင်မှာလားပြတ္တပနဲ့တကွသူ့ရဲ့သားများတွေဟာသူရှင်ရဲ့လက်တွင်းကလုံနိုင်မှာမဟုတ်ပါလို့ရှောက်တယ်နေ။ဗညာဦးလည်းအမက်ပုံစိုးရှောက်တယ်နဲ့အရေးကိုကြိုက်လို့မိဖုရားမင်းနှင်းအန်တောင်းကမြင်တဲ့သမီးတော်တလမေတီရီကိုစင်ပေါင်း၅စီးနဲ့တကွလက်ဆောင်မနာရီကိုဇင်းမယ်မင်းတန်ပုတ်ဆက်စေတယ်။ဇင်းမယ်မင်းလည်းဗညာဦးရဲ့သမီးတော်ကိုရှာတော့ပြတပကိုကူရန်စီစဉ်ထားတဲ့စစ်ကိုရက်ဆိုင်လို့မကူတော့ပဲနေတယ်။များမကြမီမွေဤကောမိဖုရားဆန္ဒမင်းလာနာပြားမကြမ်းဖြစ်လို့အနာသေးတဲ့ကသူရှင်ကိုမှားသည်ကနမရော်ရဲ့တူမညီကံကောင်းမှနမရော်ရဲ့တားနေမချပါသူ့ဘာရဲ့ပြည့်မှုတွေကိုသတိရမနေပါနဲ့သူ့ဘာပြီမရှိတော့လေနမရော်ကိုအချောင်းပြူပြီးသူ့ကိုချက်တနာ၍အစင်ဆောက်ရှောက်ပါနမရော်သည်အနာမထနိုင်တော့မယ်မထင်မီလို့ဆိုတယ်သူရှင်လည်းမွေးရီမိဖုရားကိုချစ်တော့ဝေခံတော်မူတယ်မိဖုရားလည်းမကြမြင်လို့နေပညာဦးလည်းမုဒ္ဓမမှာ15နှစ်မင်းပြူပြီးပြတ္တပပုံစားတဲ့အတွက်ဒုံဝန်းကိုပြောင်းလို့မင်းပြူရတယ်ဒုံဝန်းမှာ6နှစ်မြဆန်းရတယ်။ဒုံဝန်းစားမတ်ကြီးပုံစိုးလေးနာပြမကြမ်းဖြစ်လို့အနှိမ့်ဆရောက်ခဲ့တယ်။အမတ်ကြီးပုံစိုးလွန်ပြီးနောက်အမတ်ကြီးရဲ့သားနဲ့ပညာဦးဟာအမဲပဲဆွေးနွေးတိုင်ပင်ဖြစ်တယ်။သူ့ရဲ့အကြံပေးချက်အရဒုံဝန်းသားတွေကိုအလုံးဥပြည့်ကောင်းတုံရှိစေတယ်။အဲ့ဒီတရင်ကိုပြတ်တပကြတော့ညီဖြစ်သူအေးပြပုံကိုဘုံမင်းခံလို့သူ့ရဲ့ခုနှစ်ရနဲ့ဥပြည့်ကောင်းတုံရှိစေပြီးဒုံဝန်းကိုချီစေတယ်။နေကတော့မှခိုးကြလို့ညကချီတယ်။မိုးတောက်ထားလို့ဒုံဝန်းမြို့ကိုကပ်မိပြီးနနဲ့မြို့တကအဖွဲ့မှမြို့ရင်းကိုဝင်ကြတယ်။အာလုံးဥပြည့်ကြီးဖြစ်တဲ့အတွက်တကားဆောင်တွေကစစ်တီမမှတ်တော့ကြောင့်သူတို့ကိုမစစ်စင်။အေးပြပုံနဲ့သူရဲ့ခုနှစ်ရာတို့လည်းမြို့ရင်းကိုဝင်ပြီးတော့အပြင်းတိုက်တယ်။စီမျိုးရှင်ပညာဦးလည်းစီးတော်စင်မှာကာမတင်ငင်အတွက်စင်မရှင်သာတစည်းသက်ကိုခုံတက်လို့ကိုလို့ပြေးရတယ်။မူမတ်တင်နာပတိသူရဲ့သူခက်တွေလည်းသူရှင်နောက်ကိုလိုက်တော်လဲမမီကြ။စင်ငယ်တူနဲ့သာပြေးတော့ချောင်းကူးမှစင်မကနောက်ကျုံခဲ့တဲ့အတွက်သူရှင်မညာဦးကိုစင်ခဲကိုယ်တိုင်ဂုံပို့ပြီးကုသနာရန်တော်ကိုဝင်နေ
ပညာဦးကစင်ကဲရဲ့ကြောက်ကုန်းထက်မှာရှိစဉ်မိမိသမျှတင်းရွက်တည်တည်တိပွင့်တို့ကိုပဇာတည်တည်ပဇာတည်ရွက်ပဇာတိပွင့်နေလို့စင်ကဲကိုမေးတယ်စင်ကဲကမေးတိုင်းဖြေကြတယ်မိဘအများလည်းတော့စင်ကဲကပင်ပန်းလာတဲ့အတွက်အမျက်ရှိပြီးနှမလီမေးသည်ငါကြောက်ကုန်းထက်၌စီလျက်မမီးရသည့်အမေကိုမေးသည်ငါမဆိုနိုင်တော့စီစီနိုကြုံသည်ဖြင့်ငါကောင်းမှု၏ပြီးသောကြောင့်ရန်သူလက်မှလွတ်ချေသည်ဆိုပြီးအမျက်နှင့်ရှင်သီးစွာဆိုတယ်သူရှိမညာဦးလေနားတော်ရှားတဲ့စင်ငယ်စကားကိုကြားတော့တိတ်ဆိတ်စွာပဲနေတော်မူတယ်။ကျန်တဲ့လေးကိုရောက်တဲ့အခါမူမဲ့သေနာပတိစင်မင်းနဲ့မိလာကြလို့ဆူယုံကြပြီးအကိုကိုကူတော်မူတယ်။သူရှိမညာဦးကဘကိုးမှာဆန်နေတော်မူပြီးလို့ကြားတော့အမတော်မဟာဒေဝင်လေတကုံကကူလာတယ်။မဟာဒေဝင်လေဘကိုးကိုရောက်နေရောက်ချင်းမောင်တော်မညာဦးရဲ့ခြေကိုဖတ်လို့မူတယ်။အဲ့နောက်မင်းနဲ့ပါမောင်နှမနှူးတို့ဟာတိုင်းရင်းပြည်စကားတွေကိုဆွေးနွေးတိုင်ပင်ကြတယ်နောက်တီကြီးစွာနေကြတဲ့အခါမူမဲ့တင်နာပတိကြီးငယ်တွေကိုအထိုက်အလိုက်ကျင်းမဲ့စီစိန်မြို့ပြနယ်ပယ်တွေချင်းမြင့်တော်မူတယ်။စင်ငယ်ကိုတော့ကျင်းမဲ့မပေးပဲထားတယ်။အဲဒီကမဟာဒေဝီကကျွန်တော်၏စင်ငယ်သည်မောင်နှောက်ကိုအထူးကျေးဇူးပြုပေးသည်တကား။သူကလည်းကျင်းမဲ့စီစိန်ချမ်းသာပေးတော်မူပါလို့လို့လျှောက်တယ်နဲ့။ဘညာဦးလည်းအမတော်ဆိုတဲ့အတိုင်းသူကျေးဇူးကအထူးရှိတယ်။ဒါပေမဲ့ကျေးဇူးကမမြောက်ပါ။ငါတို့ဒုံဝန်းကထွက်ပြေးရစဉ်သူနဲ့ငါမှတခီးတဲ့လာရတယ်အဲ့ဒီခါမှာငါနာတော့ကိုရှက်နာလျောင်သူဆိုရင်ငါအရှက်ကွဲခဲ့ရတယ်ရှေလူတွေဆိုထားကြတဲ့စကားပုံရှိတယ်ကျေးဇူးကုံတထောင်မင်းရှိစီကမူအပြစ်တစ်ခုပြုမိကြကကျေးဇူးကုံတထောင်ဇလုံးပြည့်ရသည်ငါလိုဘရင်တပါးကိုနားမျက်စိရှက်နာလျောင်သင်ပြုတဲ့ဖြင့်တင်းအသက်ကိုမတက်သည်ကပဲတင်းကျေးဇူးကိုဆက်တယ်မိ၏တင်းကိုအမတော်ကငါအဲ့သည်အမတော်သာတင်းကိုခေါ်ထားလိုက်ပါလို့မိန့်တော်မူတယ်မဟာဒိဝီလည်းစင်ငယ်ကိုခေါ်ထားပြီးအသက်မွေးကြမှုကိုပေးရတယ်။တကယ်ရင်932ခုနှစ်မှာသူရှင်ပညာဦးကဗကုံးမြို့ကိုပြောင်းရွှေ့လို့နန်းစံနေ။ဗကုံးမြို့မှာစက်ကလွန်ပွန်ဖျားတရကတိတ်တမင်းအလွန်ဒီကစပြီးဗကုံးမှာမင်းဆက်ပြက်လို့ရွာချင်းညီကသာဖြစ်ခဲ့တယ်။သူရှင်ပညာဦးလာရောက်မင်းပြုတ်ဒီကစလို့ဗကုံးမြို့မှာရာစားဌာနီမင်းနေပြည်တော်ကြီးဖြစ်လာပြန်နေ။သူရှင်ပညာဦးကဗကုံးမှာအတီတကျဆန်နေတော်မူပြီးနောက်တကယ်ရင်932ခုနှစ်မှာရန္နာပူရအင်းဝပြည်ကြီးသခင်ဘဝရှင်မင်းကြီးစွာစောကဲတံကိုဗန္နာလက်ဆောင်နှင့်စီရင်လို့ရာသန်သန်ရှိလျက်ကတမန်နှင့်ပို့ဆက်တော်မူတယ်။ရာသန်သန်စာကမွန်နုရဲ့နဂရဒေတာရာမညတိုင်းသခင်ဟန်နာရီပြည့်ရှင်ကျွန်ုပ်ညီတော်ဖြစ်သူနောင်တော်ဖြစ်သောအင်းဝရွှေနှန်းရှင်တန်ကြားရောက်အပ်ပါသည်။ညီတော်ပိုင်ဆိုသောရာမညတိုင်းနှင့်နောင်တော်ပိုင်ဆိုတဲ့သူနာပရန္တတိုင်းတို့တွင်နိမသေးရေမနှောက်စီပဲရွှေလန်းငွေလန်းခင်းလို့တိုင်းသူပြည်သားတို့အားနှစ်ပြည်တော်အတွင်အေးချမ်းစွာဝင်ထွက်သွားလာခြင်းရောင်းဝယ်ဖောက်ကားခြင်းတွေကိုပြုစေလိုပါသည်ကျွန်တို့မင်းတပါးမှလည်းငြိမ်းချမ်းစွာဖြင့်အတူတကွလက်တွဲလို့သာသနာတော်ကိုထုံးလင်းတောက်ပစီရန်ကြီးမြှောက်လိုပါသည်အထက်ပါရာဇသန်စာကိုရွှေပြားပေါ်ခန့်နေလို့တမန်လက်အပ်ပြီးအင်းဝကိုစီတော်မူတယ်အင်းဝဘရင်မင်းကြီးစွာစောခဲဟာလေဗညာဦးရဲ့ရာဇသန်စာကိုရပြီးလွန်စွာဝမ်းမြောက်တော်မူတယ်အိမ်နောက်တော့ဗညာဦးရဲ့တမန်တော်ကိုငါသည်လူသရမအပေါင်းတို့အားငြိမ်းချမ်းရရှိစေလိုသည်ငါတို့မင်းတပါတို့သည်ဒါနသီလဘာဝနာတို့ကိုပွားများကြလို့မြတ်စွာဘုရား၏သာသနာတော်ကိုအနာဂတ်မှာအရှိသဖြင့်ထုံးမြောက်စေရန်အထူးတကားချီးပြန့်လိုပါသည်ယနေ့မှစ၍နောက်သုံးလပြည့်တဲ့နေ့မှငါညီသောစင်မျိုးရှင်မင်းဟာထန်သာရီပြည့်ရဲ့အစွန်သို့အရောက်ကြွားရောက်လာစေလိုပါသည်ငါလည်းတိုင်းစုံနေပြားသို့အရောက်ကြွားရောက်ကညီတော်နှင့်တွေ့ဆုံပြီးအချင်းချင်းချစ်ကြည်ရေးစကားများဖလှယ်ကြမည်။အဲ့လိုအမစကားနဲ့နေသားမှမင်းတပါတွေ့ဆုံရန်နေ့ရက်တမန်လိုက်တယ်။တမန်တော်ကိုလက်ဆောင်ဘဏ္ဍာရီကိုနှစ်ဆမြပြန်ပေးတော်မူတယ်။တမန်တော်လည်းဟန်သာရီကိုပြန်လဲဆောင်ရောက်တဲ့အခါအင်းဝပြည့်ရှင်ရဲ့အမစကားတွေကိုတလုံးမကျန်အောင်စီမျိုးရှင်ပညာဦးမင်းကိုတတော်ဦးတင်နေ။အင်းဝပြည့်ရှင်မင်းရဲ့နေ့ရက်ချင်းဆိုတဲ့အမစကားကိုကြားရတဲ့အတွက်ပညာဦးလည်းအလွန်ဝမ်းမြောက်တယ်။အဲ့လိုနေလာခဲ့ရာချင်းဆိုထားတဲ့နေ့ရက်ရောက်လက်တော့ဒီပြူဆောင်းသောမုံနဲ့မြမဧကရိမင်းတပါတို့ကစစ်သည်ဘောပါများစွာနဲ့နေသားကိုအတိအသင့်ကြွရောက်လာကြတယ်။မင်းတပါတို့ကဂျေဆိုနေသားမှတ်တိုင်တွေကိုဆွေးနွေးသတ်မှတ်ကြပြီးတော့အတူတူကအခင်းတကူတွေမှာထိုင်ကြပြီးမွေဧကရိမင်းရဲ့ဝိစုံတော်ကိုမြမဧကရိမင်းကိုပေးလို့မြမဧကရိမင်းရဲ့ဝိစုံတော်ကိုမွေဧကရိမင်းကိုပေးတယ်။ဧကရိမင်းနှစ်ပါးတို့ကတူနေတူအဝိတ္တစားတွေလဲလဲကြပြီးနောက်ရှင်လင်မင်းတို့ရဲ့နဲ့အာဟာရတွေကိုလေရီတပြင်းနဲ့ချစ်ကြည်စွာသုံးဆောင်ကြတယ်။မင်းတပါတို့မှာတမိတပါတွေကပေါက်ဖွားတဲ့ညင်ရဲ့ကိုယ်ပေါ်မှာချစ်ခင်လို့မြတ်တာတရားပွားများကြတယ်။
အိမ်နောက်မင်းတပါတို့ဟာမိမိတို့ရဲ့အတိုင်းမိကိုအသေးသေးပြန်ကြတယ်။ပညာဦးမင်းဟာဆင်မျိုးရှင်ဘွဲကန်လို့ခန္ဓာရီကိုအစိုးတီကစပြီးမုန်းနေမြမာတို့မှအချင်းချင်းစစ်ခင်ခြင်းမရှိကြတော့ရန်ရှင်လုံးအပေါင်းတို့လည်းနှစ်ပြည်တော်စလုံးမှာအေးချမ်းသာရလို့ပျော်ရှင်စွာနဲ့နေထိုင်ကြရတယ်။များမကြမီဒလမျိုးစားတမိန်စိတ်ပြေးနာပြလို့အနေစာလျှောက်တယ်။သူရှင်လည်းထူတော်မညီကံကောင်းကိုဒလစားဖြင့်ခန့်ထားတော်မူ၏။တမိန်လာပြား၏ညီတော်သူမလက်ကုန်းဟာသူရှင်ရဲ့ချင်းမရှိကိုတောင်းလို့တစ္ဆာခံတဲ့အတွက်တမိန်တန်မြန်းဆိုတဲ့အမည်ပေးကလက်လိမြုပ်ကိုစားစီတယ်။နောင်တော်ဖြစ်သူလောက်ပြားလည်းလက်လိမြုပ်ကိုမကြာခဏဝင်ရောက်တိုက်ခိုက်တယ်။လောက်ပြားတိုက်ခိုက်တိုင်းတမိန်တန်ပြတ်မှာရေရွချွန်ချွန်တွန်းလန့်နိုင်ခဲ့တယ်။ဒါကြောင့်သူရှင်ပညာဦးကအာရုံတော်မူတဲ့အတွက်တန်လျင်မြုပ်ကိုတန်ပြတ်ကိုစားစီပြန်တယ်။လက်လိမြုပ်ကိုစောဟန်ကိုစားစီတယ်။တမိန်စိတ်ပြေရဲ့ညီတော်သူမတန်ကိုတန်လင်းလို့အမည်ပေးကတိုက်ကလားမြုပ်ကိုစားစီပြီးဇုံလရီမှာတက်ခွဲလို့ဆောင်စီတယ်။အဲဒီခါမောတမမှာပြတပရဲ့သားသေးတယ်။အဲ့နောက်မောတမလက်ကွန်ပြီးမောလမြိုင်နဲ့ဒုံဝုံးမြော်သားအလုံးကိုပြတပကဥပြီးတုံစီတယ်။အဲ့ဒီတရင်ကိုဇုံလရီမှာတက်စားနေတဲ့တမိန်တန်လေးကြတော့မိမိသူရဲ့300ရူကိုလည်းခေါင်းတုံစီတယ်။တမိန်တန်လေးဟာအဖျားမြည်သောစင်ကုန်စီလို့သူရဲ့300ရူနဲ့ညအချိန်ဒုံဝင်းကိုကြည့်တယ်။နနေမူတော့ချိန်မှာဒုံဝင်းမြို့တကာကိုရောက်ကြတယ်။မျိုးတကားဖွင့်တော့မျိုးရင်းကိုဝင်ပြီးအပြင်းတိုက်ခိုက်ကြတယ်။ပြတပားရဲ့ကြုံဖြစ်တဲ့ဒုံဝုံးစာနိုင်ဆွဲပံကိုတမိန်တန်လေးကဖမ်းမိတော့ကွက်မြတ်တယ်။တမိန်တန်လေးလည်းနိုင်ဆွဲပံကိုတတ်ပြီးဒုံဝုံးမြုပ်ကိုသိမ်းပိုက်လိုက်ကြောင်းထန်တော်ရီပြည့်ရှင်ပညာဦးထံအကြောင်းကြားစီတယ်။သူရှင်လည်းအားရဝမ်းသာတော်မူတယ်။တန်လေးရဲ့သူရဲ့300ရူကိုငွေကြီးတို့အဝေးပစိုးတွေနဲ့ဆုလက်များစွာပေးသနာတော်မူတယ်။တမိန်တန်လေးကိုတော့မင်းတို့ရဲ့ကိရိယာတစတဆုံချီးမြှင့်လို့ဒုံဝုံးမြုပ်ကိုစားစီတယ်။ဆင်မျိုးရှင်ပညာဦးဟာဟန်တော်ရီကိုမပြောင်းမီဒုံဝုံးမှာရှိစဉ်ကသီရိမာယာဘွဲ့ကံမွေတော်မီပြားမှာတားတယောက်ဖွားမြင်တယ်။ဖွားမြင်တဲ့ကလေးရဲ့ရှာမှာဆက်ပါလာတယ်။တားဖွားပြီးမကြပြီမဲမိခင်ဖြစ်သူမွေတော်ကသီရိမာရာဒေဝီအနိစာရောက်တယ်။မွေတော်ဟာညီကောင်သိရဲ့မယားဖြစ်ခဲ့တယ်။မွေဤကဆန္ဒမင်းလာရဲ့ညီမတော်ဖြစ်တယ်။ညီကောင်သိပုံကံလို့ကွက်မြတ်ပြီးမွေတော်မှာအခင်မတော်ဖြစ်တဲ့အတွက်အမတော်ရီနဲ့တူထားလို့မိဖုရားမြောက်ခဲ့တယ်။မွေတော်မှာသူရှင်မညာဦးနဲ့တင်လို့တားဖွားခြင်းဖြစ်တယ်။အမိတေဆုံးတဲ့အတွက်ကြောင့်တားငယ်ကိုသူရှင်ကအမတော်မဟာဒေဝီကမွေးစားတယ်။ငယ်ခပဲပြုစုကျွေးမွေးတယ်။အပတုံလို့အမည်မေးတယ်။မဟာဒေဝီဟာသူတော်အပတုံကိုတားရင်ပမာချစ်ခင်တယ်။မင်းသားအပတုံပြည့်တတ်တဲ့အရွယ်ရောက်တော့မဟာဒေဝီချီးခဲ့လို့နန်းတော်တက်ကိုလာတယ်။ကလေးကိုမြင်တော့သူရှင်မညာဦးကအပတုံငယ်သည်ငါသားကဟုတ်ပါ၏။တေယောရီမှာငါနဲ့မတူဥကောင်းကြီးသည်စံကျန်းသည်ချစ်တလုံးသားကြီးသည်ရစက်မဲ့လက္ခဏာရှိတယ်လို့မကြကနာမိတ်ကြတယ်။ပြန်လိုက်သူတိရိရာဇာဒေဝီဟာဘကိုအနီဂုဏီရွာမှာကျောင်းနှဆောင်ဆက်လို့လူရင်းခဲ့တဲ့အတွက်ဘကိုမိဖုရားလို့လည်းခေါ်တယ်။အီမိဖုရားမှာတားတယောက်ထုံကားလို့ဘောငဲ့မုံလို့အမည်မေ့တယ်။ဒီကလေးကဘုံချက်တည်းရှိပြီးရုပ်ရည်လှပတယ်လို့ဆိုလို့သူရှင်ချစ်တော်မူတယ်။မွေကောခေါ်ဆန္ဒဒေဝီမိဖုရားမှာသမီးတယောက်ထုံကားလို့တလမေတော်လို့သူရှင်နေတယ်။မိဖုရားနှင်းရတော်မှမြင်တဲ့သမီးတော်တလမေတိရိကိုဇင်းမေကိုဆက်သထားရတယ်။ဇင်းမေမင်းကမလေးမမြတ်တဲ့အတွက်ရှက်ပြီးစိတ်မချမ်းသာလို့မျက်စိနာမငြိမ်းမအေးဖြစ်နေရသည်ကိုသူရှင်ကြားရတယ်။အဲလိုသမီးတော်ဟာစိတ်ဒုက္ခရောက်နေသည်ကိုကြားရတဲ့အတွက်သူရှင်မှာစိတ်မချမ်းသာပူပန်သောကရောက်နေတယ်။မိမိအားပုံငယ်ကြတဲ့ကျုံပြစ်သူပြတ်တပါနဲ့လောက်ပြားတို့ပေါ်မန်ကိုရှော့ချရတော့မယ်လို့စဉ်းစားမိပြီးရတပားနဲ့လောက်ပြားတို့တန်းစာစီကစီတယ်စာကခန္ဓာရီပြည့်ရှင်ပညာဦးကရတပားနဲ့လောက်ပြားတို့တန်းစာအပြည့်ကြားရောက်အပ်သည်ငါတို့မျိုး90စလုံးမုတ်တမတွင်ရာစာပြီးတေကခံ၍မင်းပြူခဲ့သည်မှာနန်းတွင်သမီးတော်ကိုတော်၎င်းတိုက်စင်များကိုတော်၎င်းတပားမင်းကိုဆက်သခဲ့ရတယ်ဆိုပြီးတစ်ချိန်မှမရှိခဲ့ငါလက်ထဲရောက်ကမှငါကြုံဖြစ်တဲ့တင်းတို့ကိုအမျိုးစုတော်ဖြစ်ပြီးဖြောင်းမဲ့တယ်လို့ယုံကြည်တဲ့အတွက်ဘုံစည်းစိတ်အနေနဲ့ဘိုးဘားတွေကိုအိမြငါပေးရခဲ့သည်။တင်းတို့သည်ဘုံစည်းစိတ်အနေနဲ့ချွေရံဒီကိုရပြီးအင်အားကြီးမားစွာနဲ့ငါ့ကိုပြည့်စည်ရပြည့်စည်ကြောင်းကြံစီရတဲ့မိစေပါပြည့်၍ညီတို့အပြင်းရသည်ကိုမြတ်စွာဘုရားဟောကြားထားတဲ့တရားတော်ကိုသိမြင်အောင်တင်းတို့ဟာအဘေကြောင့်မစူးစမ်းမရှာဝေကြသနည်း။တင်းတို့သည်မိစေပါတရားကိုမသိလို့သာငါ့အိမြကြီးမားတဲ့ပြည့်စည်ခြင်းကိုကြံစီနိုင်ကြခြင်းဖြစ်သည်။အဲ့လိုတင်တို့ပြမှုရတဲ့အတွက်ဒုက္ခပူလောင်လုံးလျင်အမိဝမ်းသားကိုတော့ခြာနေရတယ်ဆိုတဲ့စကားပုံအတိုင်းငါရဲ့သမီးတော်တပါးကိုဇင်းမဲ့မိတန်းဆက်သခဲ့ရသည်
ရခုကငါသမီးတော်ကိုဇင်းမဲမင်းကမချစ်ခင်မလေးမြတ်တဲ့အတွက်နားမျက်စိမငြိမ်မိဖြစ်နေရသည်ကိုငါကြားရသည်။ဒါကြောင့်တင်းတို့တန်စားအဖြစ်ငါအကြောင်းကြားရခြင်းဖြစ်သည်။စီမျိုးရှိမညာဦးထံကစာကိုရရှိလို့သမီးပြတ်တပ်ပါနဲ့သမီးလာပြားညီနောင်ကတိုင်ပင်ဆွေးနွေးကြသည်။အိမ်နောက်တော့သူရှင်တန်းကိုပြန်စာစီတယ်။စာကကျွန်ုပ်တို့အရှင်စီမျိုးရှင်၏ရှေးဘွားတော်အောက်သို့ရှောက်ထားအပ်ပါသည်။ကျုံရင်ဖြစ်သူကျွန်ုပ်တို့တွင်ဤမြများပြားသောအချွေရန်သိမင်းနှင့်ရှိခဲ့သည်မှာအရှိမင်းကြီးပြုပြင်ချင်းမြင့်ခဲ့သောကြောင့်ဖြစ်ပါသည်။ကျွန်တို့ဟာအရှိမင်းကြီးသူကောင်းပြုခဲ့တယ်။နောက်တော့သူတို့ကုန်းချောရဲစကားကိုအရှိမင်းကြီးယုံကြည်တော်မူပြီးကျွန်တို့ဟာအရှိမင်းကြီးအမျက်တော်ရှိခဲ့တယ်။ကျွန်တို့ဟာအသက်ဒီမှာကိုကြောက်ရွံ့နေတဲ့အတွက်အရှိတံကြည့်ကဝန်မှာအရှိနှင့်မိစေပါပြက်ခဲ့သည်ကိုတစ်ချိန်တခါအပြစ်လွတ်ပါရန်ရွှေဘွားတော်အောင်သူခွင့်တောင်းအပ်ပါသည်။ကျွန်တို့သည်အရှိမင်းကြီး၏မျိုးပြစည်းစိမ်ထီးနှံကိုလူယုံမဲ့သူများမဟုတ်ပါယူကမဆာ၍နောက်ကိုအရှိမင်းကြီးအားပျက်စီးရာပျက်စီးကြောင်းကျွန်တော်တို့ကဆက်လက်၍မကြံစီတော့ပါကျွန်တော်တို့သည်အရှိမင်းကြီးကျုံရင်ဖြစ်၍ခြေတနာတော်မူတယ်လို့ဆိုရင်တော့အမှုတော်ကိုအသက်ပေး၍ထမ်းဆောင်ပါမည်နောက်ကိုတပါတော်မင်းတို့ကအရှိမင်းကြီးအားရန်စစ်ပြုလာခဲ့တော့ကျွန်တော်တို့သည်အသက်ဆုံး၍တိုက်ခိုက်ပေးပါမည်ယခုကျွန်တော်တို့လက်ဝဲရှိတဲ့မြို့ပြစည်းစိမ်ကိုညှင်းပယ်လို့ပြန်လည်တောင်းဆိုခြင်းမပြုဘဲဆက်လက်စောင့်ဝင်ပြပါရင်အရှိမင်းကြီးတန်တောင်းခံပါရည်။အရှိမင်းကြီးခွင့်ပြုပေးသနာမယ်ဆိုရင်တော့ဇင်းမင်းမရှိတဲ့အရှင်သမီးတော်တလမေတိရိကိုအရှိမင်းကြီးတန်အရောက်ပြန်လည်ခေါ်ဆောင်ပေးရန်တောင်းဝန်ကိုကျွန်တော်တို့ရှောင်းထမ်းဆောင်ပါမယ်။ပြတ်တပါးနဲ့လောက်ပြားတို့ရဲ့စာကိုရတော့ရှင်မြူရှင်မညာဦးကသမီးတော်ကိုဒုက္ခကလွတ်စင်ရန်ရည်စူးပြီးအစိတ်ကိုငုံထားရှာပြီးတကယ်တော့ပြတ်တပါးနဲ့လောက်ပြားတို့ရဲ့အပြစ်တွေကိုသိခံနိုင်ရန်အမျက်ဒေါသမီလေးပို့တို့ကိုအတင်းငိမ့်တတ်ရရည်။သမီးတော်တလမေတီရိကိုဒုက္ခကဒုက္ခကိုပြန်ရောက်စေရန်အလုံးကရတပါနဲ့လာပြားတို့ရဲ့စာမပါတဲ့တောင်းဆိုချက်အလုံးကိုဖွင့်ပြတော်မူတယ်။ရွှေကွက်တစ်စင်းနဲ့စင်ပေါင်းစင်စီကိုရတပါနဲ့လာပြားတို့တန်ပို့ဆက်စေတယ်။သမီးပြတပါကရွှေငါးပိသားထပ်ပြည့်လို့ရတပါနဲ့လာပြားတို့ရဲ့အမိနဲ့ရာဇသန်စာကြီးကဂျင်းမဲမင်းတန်တွားရောက်ဆက်သားတယ်။ဂျင်းမဲမင်းလည်းလက်ဆောင်ဘဏ္ဍာရီကိုလက်ခံပြီးတလမေတီရိကိုဟန်တော်ရီကိုပြန်ခွင့်ပေးခဲ့တယ်။မော်တမကိုပြန်ရောက်တော့ရတပါနဲ့လောက်ပြားတို့လည်းတင်းနေစွာပြုပြင်စီရင်လို့ပြပြငါငါဝမ်းသာအဲလေနဲ့စီမျိုးရှင်မညာဦးရှိရာဟန်နာရီကိုတလမေတီရီကိုအရောက်ပို့ဆက်ကြတယ်။ပညာဦးကသမီးတော်တလမေတီရီကိုမြင်တော့ရင်ဆိုးတက်ပြီးတားဖနှုတ်စလုံးလွန်စွာကြေကွဲဝမ်းနေကြတယ်။သမီးရဲ့ဒုက္ခဒုက္ခသတင်းတွေကိုမင်းမြန်ပြီးနောက်ပုံနာရီကိုမှလို့သမီးတော်အားမင်္ဂလာပေးရည်နဲ့တွန်းလောင်းစေတယ်။မိမိနဲ့ကြာမြင့်စွာခွဲခွာပြီးရဝင်းမှနေခဲ့ရတဲ့အတွက်သမီးတော်ကိုချမ်းသာသူကနေပြည့်စုံတဲ့နေရာမှာနေစီတယ်။အဲလိုနေလာရသားတော်အပတုံးလေးကြီးပြင်းလာပြီးဖြစ်တော့ဗညာနေဆိုပြီးသူ့ရှင်အမည်ပေးတော်မူတယ်။ညမကြမီဗညာနေဟာမအီကွဲမနမတော်ဆက်တဲ့တလမီတော်နဲ့ချစ်ကြိုက်ရှင်ခံကြပြီးနှူးသဘောတူတကုံကိုထွက်ပြေးကြတယ်။ပရိသတ်များရှင်ဒီကနေ့မှကျမတို့ရဲ့ဆမ်းမြချက်နယ်လေးကနေတင်ဆက်ပေးခဲ့တာကတော့ဆိုင်းဆရာကြီးဒေါက်တာနိုင်မန်းလာရှိသားဒါရင်ရာဇာတရေရေတော့ပုံချမ်းဆိုတဲ့စာအုပ်လေးရဲ့တတိယဝင်ပဲဖြစ်ပါရရှင်။နောက်ရမှာလေဘလို့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေပါရှိမလဲဆိုတာကိုတော့စာအုပ်လေးကိုစောင့်မျှပြီးတော့နားဆင်ပြီးကြပါအောင်ရှင်။နားဆင်ရပြီးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်။